ူတွေ့ရတာတော့ဟိုဒါအပြိုကြီးတော့ဖြစ်လာတာပေါ့နော်ဒါပေမဲ့ကိုယ့်မျက်လုံးထဲမှာတော့တကယ်အရင်ကလေးပုံစံလေးပါပဲဟုတ်ကဲ့ရှိတယ်မှာလဲအရင်တော့လိုပဲနေရတယ်နော်ဟုတ်ကဲ့မရိုးစကလည်းတွေ့ customer တွေအတွက်ကိုအများကြီး promotion တွေလည်းလုပ်ပေးထားတယ်ပြီးလို့ရှိရင်တော့ကန်ဆယ်ချမလို့ပဲနဲ့ချက်ချင်းဝယ်ချက်ချင်းပေးမဲ့လက်ဆောင်လည်းရှိရပေါ့နော်ဆိုပြီးတော့အနုပညာရှင်တွေအများကြီးလည်းဖိတ်ခေါ်ပေးထားတယ်ဆိုတော့ရင်းနှီးလည်းပါဝင်ပြီးတော့ကုန်ပြုပေးဖြစ်တာပါဟုတ်ပါတယ်ဒါဒီနေ့ကတော့ဒါ The Move မင်္ဂလာမန်းလေးမှာဒါစိုက်တဲ့ဖွင့်နေတဲ့အခမ်းအနားပေါ့နော်ဟုတ်ကဲ့တို့တော့ဖြစ်ပါရဲ့ကြာတီးရသလောက်ဆိုလို့ရှိရင်ဒါဒီနေ့3ရက်4ရက်ပေါ့နော်2ရက်မှာဝယ်ယူတဲ့သူတွေအကုန်လုံးကိုဒါရွှေအစိန်တွေတို့ဒါအယောင်းရောအလဲရောကိုဒါ 0% ပေါ့နော်ဟောအဲ့လိုမျိုးလုပ်ပေးထားတယ်နောက်ပြီးတော့ငါးသိန်းကိုဝယ်ယူတာ ਨੇ ဒါ 3,500 တန်းကန်ဆယ်မဲ့ကူပွန်ပေါ့နော်ဒါမဲ့အဲ့ဒီခွင့်ရည်လည်းရှိတယ်နောက်ပြီးတော့တခြားရွှေသားနောက်ပြီးတော့ဟိုငွေသားပေါ့နော်အဲ့လို promotion နေလည်းအများကြီးလုပ်ပေးထားပါတယ်ကြာအဲဒါအရန်တန်တယ်ပေါ့နော်ဒါစေနန်းတော်စေကြီးရာဆိုင်ကဒါဖွင့်လာတဲ့29နှစ်တန်တန်ရှိနေပြီပေါ့ဟောအဲ့တော့တိတ်ထွေထူးတော်မှပြောကြအောင်လို့တော့ပါဟိုဒါအရန်ကိုရေသွေးမိတဲ့ဒါစေရဲ့ရတနာတွေရောင်းနေတာပေါ့နော်အဲ့တော့အားပေးပါလို့ပြောချင်ပါတယ်ကြာဆိုင်ခွဲရလည်းအများကြီးဖွင့်လှစ်နိုင်တာပေါ့နော်တခုလို73နှစ်မြောက်ဆိုတော့ဒါကက်ဆာမာဒီကောင်လုံးကလည်းစိန်နှံတော်ရဲ့စိန်ထဲရဲ့ quality ကိုလည်းတည်နေပေါ့နော်ဆိုတော့ဒီနေ့ခန်းသားမှာလည်းပြီးတော့ဒီအစ်စ်ဖွင့်ထားတဲ့ဆိုင်ကြီးမှာလည်းလာရောက်ပြီးတော့ကိုယ်ဝန်ကိုကြဒါပြီးအပေးပါအောင်လို့ဖိတ်ခေါ်ချင်ပါတယ်ရှင်ဟုတ်ဒါဒီကားလေးကတော့ဟောဘဘပါပဲနော်ဟာတာကားလေးပေါ့ဒါအကုန်ပါဝင်ထားတဲ့စုဆောင်တဲ့အကုန်လုံးလည်းစ조사ထားတယ်ဟုတ်အပိရတော့လည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်။တွေ့ရတာတော့ဟိုဒါအပြိုကြီးတော့ဖြစ်လာတာပေါ့နော်။ဒါပေမဲ့ကိုယ့်မျက်လုံးထဲမှာတော့တကယ်အရင်ကလေးပုံစံလေးပါပဲဟုတ်ကဲ့။ရှိတယ်မှာလည်းအရင်တော့လိုပဲနေရတယ်နော်ဟုတ်။ကိုရဲ့လိုဆွဲဆောင်ရအနုပညာရှင်လည်းဖြစ်တယ်ပြီးတော့ဒီဖက်မှာဆိုလည်းဒါကိုရဲ့ major လို့ဖြစ်နေရောအများကြီးပဲတင်ယူခဲ့ရပါတယ်ပြီးတော့ကိုရဲ့လိုမျိုးအရင်ကလည်းလိုမင်းသားလိုမျိုးရောအဲ့လိုနေရ stay နဲ့နေရတယ်ဆိုတော့ရှူတင်မှာလည်းအဲ့လိုအပြင်မှာပူရောင်ပြောဖို့ကောင်းတယ်ပေါ့ပါပါပဲဟုတ်ကဲ့ဟာဒါတော်ပါတယ်ညောငငယ်လေးတွေကအရန်တော်တဲ့ပြောဆောင်ကောင်းတယောက်ပါဗျာဟုတ်ကဲ့အာဟုတ်တယ်ဟာတာတော့ပူကျိုးစားတာပေါ့ဒါပေမဲ့ drama တခန်းပါလေအာကိုရရပြောညောကအငုံတပေါက်ရှင်းရှင်းတောက်ပဲအဲဟုတ်တာပေါ့ဒီကတော့ဟိုအကောင်မပါဝင်တဲ့ဒါဟာတာပညာရှင်တွေပေါ့နော်ဒါကိုခွေလန်တို့ပါတယ်အများကြီးပါပဲအကောင်လုံးကဝိုင်းဝန်းပြီးတော့ဟိုပန်ပိုးပြီးထားတာပေါ့ဗျဟုတ်ကဲ့အဓိကတော့ဇလန်းပါပဲဇလန်းကိုပဲဦးစားပေးရွေးဖြစ်ပါတယ်ဟုတ်အဲဟုတ်ကျွန်တော်ဒီ pressure တွေပါတယ်ဆိုလို့ရှိရင်တော့လိုက်ပါတယ်ဟုတ်လိုက်ကြည့်ပြပါတယ်သူကြည့်တယ်ကြည့်လာဟို screen ကြည့်လိုက်ကျွန်တော်ကြည့်လိုက်ပေါ့ပြီးတော့ပပားတဲ့အထဲမှာပေါ့နော်အဲလိုအဲအေးတယ်သူနေတာထိုင်တာလေးရတယ်သူကသူဖာသိဖာသာလေးပဲရတာများရတာဟုတ်အဲ့ဒါတော့ကျွန်တော်ရတူတာဖြစ်မှာဒါစိန်တန်းတော့29နှစ်ပြည့်မှာပြီပေါ့နော်ဒါနောက်နှစ်ပေါင်း100တိုင်အောင်မြင်ပါစေအောင်နဲ့အောင်မြင်ပြီးသားပါလို့ပဲပြောချင်ပါတယ်ဟုတ်ဆိုင်ခွဲအများကြီးထပ်ဖွင့်နိုင်ပြီးတော့ဖွင့်တမန်ဆိုင်နဲ့အောင်မြင်ပြီးတော့ဆံမာရဲ့ယဉ်ကျေးမှုနဲ့အပေးမို့လည်းအမြဲထိန်းသိမ်းနိုင်ပါစေဆုတောင်းပေးပါရှင်